We had a little time. We has must die for prepare hala for prepare ma lo ma pye sin mu lwe a chein ni nyai shi le a shi bi le dilo do ra bo must le do no ya so a chein ya so must water dilo so ye must water we di ya water must water so ye ye nya so must money so ye mo a mi wa money so ye ngui ya so Amount.
AM usually amounts ma ga pamana hala AMOUNT amount pamana hala amount tu ba le twet twa of net twet twa amount of water ready ya water ji twet me ya na amount of water ji pamana ji pamana hala ရေပမာဏဒါပဲသူကပြောသေးတယ်အာရေပမာဏအနည်းငယ်ဆိုရှိမှာ SMAL small ဒီလိုပြောမှာပေါ့ small amount of water ရေပမာဏအနည်းငယ်ဒါမှမဟုတ်အများကြီးဆိုရင် LA RG large large amount of water ဟာအာရေပမာဏအများအပြားဒီလိုပြောမှာเนาะအာသူကဘာလေးနဲ့တွဲသုံးလဲဆိုလို့ရှိရင် overflow နဲ့တွဲသုံးဟလား amount of water เนาะလူတွေအဝဖို့နဲ့တွေ့တော့နောက်ဆုံးလုံးက LESS လက်ဆိုတာကပို၍နေတော့ပို၍နေတော့ LESS လက် LESS လက်ပို၍နေတော့ဆိုတာ left than this and than left than ဆိုတာထပ်ပို၍နေတော့ left than is need LESS need ဟာလား less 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 oxygen OHY ဒီရဲ့ oxygen လဲ oxygen than is need ငါတို့လိုအပ်တာထက်ပိုပြီး oxygen ပမာဏဟာလာနည်းလာရင်ဒီလိုပြောတာအာထက်အာငါတို့တွေလိုအပ်တာထက် oxygen ပမာဏပိုပြီးနည်းလာရင်ဒီမှာပို၍နည်းတော့ဒါကိုပြောချင်တာပိုပြီးနည်းလာရင် less ဟာလာဒါလေးနဲ့တွေ့ဆိုတေးစီယန် than နဲ့တွေ့သုံးတာပေါ့ less oxygen than is need ဟာလာအာ less than ထက်ပို၍ပူရည်နေတော့ဒီလိုပြောတာနော်ပူရည်နေတော့ဒေးစီယံဘာနဲ့တွေ့တော့ less than less than ဟာဂိဘာသန် less than ဒီလိုတွေ့တော့နော်ဒါက quantifier ဒီနန်းကောင်းနောင်းနဲ့တွေ့သုံးတဲ့ quantifier လေးလို့ဟုတ်လား a little mass amount less ဟုတ်လား a little mass amount less a little အနည်းငယ် mass များစွာသော amount ပမာဏ less ပူရည်နေတော့ဟုတ်လားဒီလေးလုံးလေးဟာဟလာနန်းကောင်းတောင်းနဲ့တွဲတုံနဲ့ quantifier ဆိုတာလေတည်ထားမယ်အဲ့လိုလေပတ်ထား plural ကောင်းတောင်းအန်နန်းကောင်းတောင်းရေတွဲရနံအများเนาะရေတွဲရနံအများကိန်းနဲ့နန်းကောင်းတောင်းဆိုတာရေတွဲမရနံဟလာအဲသူတို့နှစ်ခုစလုံးနဲ့တွဲတုံလို့ရတယ်အုပ်စုနှစ်ခုစလုံးနဲ့တွဲတုံလို့ရတယ် quantifier တွေဟလာဒီမှာ all ဟလာ aln of all เนาะ all plenty ofAny, a lot of, enough, most, lot of, some, more. This is the plural count now, she do ya na, nyaye, nan count now, she do me ya na ne, do it don't ne, quantifier. No? ELL all suraga, allo. No? La, all students, di ma uma ni di ji yao, hala. She do ya na, nyaye na, do it don't ma, no? Di ma, plural suraga, allo. Nyaye.နော်ဒီအများ plural ဆိုတာအများ ALL all student STU DENT S student ဟာလာကျောင်းသားများပါတယ်အားလုံးဗာလေးပါ S လေးပါတယ်နော်ကျောင်းသားများအားလုံးဒါကဘာလို့ရည်တွဲရနံရည်တွဲရနံအများရည်တွဲရနော်ရည်တွဲလို့ရတယ် all student ဟာလာရည်တွဲရနံအများနဲ့လဲသုံးလဲနောက်ကဒီပါဟလား ELN all all ဒီကမြန်နေဆိုတော့ V E D E R water all water ဂျီဒီအလုံးဒီလိုပြောတာเนาะဂျီဒီအလုံး V E D E R water ဆိုတော့ဂျီတွက်မရဟလားဂျီတွက်မရဟလားပြောချင်တာကဒီ ELN all ကဟလားဂျီတွက်ရနံအများရဲ့နောက်ကဂျီတွက်မရနံရဲ့တွဲတုံးနဲ့ qualifier ဆိုတာပြီးပြီကျတယ်။ရမလား။ဒါနော် all student နောက်ကဘာလေးပါလဲ s လေးပါဟဲ့လားကျောင်းသားများအားလုံးနော် all all အားလုံးဆိုတာကဟဲ့လားရေးတွဲရနံအများရောရေးတွဲမရနံရောနဲ့တွဲတုံးနဲ့ qualifier ရမလား။နောက်တစ်လုံးက plenty of များစွာဟဲ့လားများစွာအလံပဲဆိုတာအများကြီးရှိတာဘူးကွာနော် plenty of ဟဲ့လားplenty of ဆိုတာဘာလဲတော့များစွာအလျံပဲဟုတ်လား plenty of money ဟုတ်လားပတ်စံတွေအများကြီးရှိတယ် plenty of book ဟုတ်လားစာအုပ်တွေအများကြီးရှိတယ်ဟုတ်လားဒါဆိုလို့ရှိရင်ဟုတ်လား
ရေးတွဲရနိုင်တဲ့အရင်စပြီးရောဟုတ်လားရေးကြည့်ပါပေါ့เนาะပလန်ဒီကိုပလန်ဒီအန်ဒီအလီယန်ဒီဝိုင်ပလန်ဒီအိုအက်အော်ဟုတ်လားပလန်ဒီအော်ဘယ်သူနဲ့လဲတွဲတုံနဲ့ရေးတွဲရနာအများနဲ့လဲတုံးလဲဆိုတော့ပလန်ဒီအော်ဘီအိုကေဘာဘာမှာအက်စ်ပါဟုတ်လားပလန်ဒီအော်ဘော့စ်ဟုတ်လားစောင်းဒီအများကြီးဒါဆိုရင်နောက်ရေးတွဲမရနိုင်လဲ BREAD BREAD plenty of breath ပေါင်းမုန်းနေအများကြီးဒီလိုပြောတာရမှာ breath ဆိုတာရေတွက်ရလားရေတွက်မရလားရေတွက်မရရေတွက်မရနော်ဟလာ plenty ဆိုတာဘာလဲတော့များစွာအများပေးအများကြီးရှိတယ်လို့ပြောတာဟလာ there are plenty of breath ဟလာ ပေါင်းမုန်းနေအများကြီးရှိတယ်ဟလာ There are plenty of book. ဆောက်တည်အများကြီးရှိတယ်ဒီလိုပြောတာကြာမှာရေတွဲရနိုင်ဆိုရင်เนาะသူကဘာနဲ့တွဲတယ်ဟလာအများနဲ့တွဲတယ်เนาะအဲနောက်မှာ s ပါတယ်ကြာမှာဟုတ် โอเคအဲ့ဒါဆိုလို့ရှင်ရေတွဲရနံအများနဲ့ရင်စတွဲတုံးပြ any student ဟလာចောင်းသားတွေဟလာចောင်းသားတွေဟလာဘယ်ចောင်းသားမဆိုဒီလိုပြောတာเนาะဘယ်ចောင်းသားမဆိုအဲ့လိုပြောတာเนาะအာเนาะဒါဥပမာလေးဘယ်လိုပြောရရမလဲဆိုလို့ရှင် There are any student S-T-U-D-E-N-D-S-Student There are no any student ဒါပေမဲ့နောက်ကဘာလေးပါမယ် s လေးပါเนาะဟုတ်လားဒါကဘာလို့ရေးတွဲရနံအများနဲ့သုံးတာကိုပြောတာဟုတ်လားဒါဆိုဘက်ရေးတွဲမရနံเนาะရေးတွဲမရနံ any bread bread any bread ဘယ်ပေါင်မုန်းလို့ဆိုဟုတ်လားဒီလိုပြောတာညာเนาะရေးတွဲမရနံရေးတွဲရနံဆိုလို့ရှင်ဘာနဲ့သုံးတာရေးတွဲရနံအများရဲ့ရှိမှာ တုံးတယ်ရေတွက်ရတဲ့အများကြီးရှိပါတယ်တုံးတယ်ရေတွက်မရနိုင်ရဲ့ရှိပါလေတုံးတယ်ရမလားဒီအန်ဝိုင်အန်နီရနော်ဟာလာအန်နီဆိုတာကဟာလာဇေအန်အန်နီစတူဒန့်ဟာလာအကြောင်းသားတွေမရှိဘူးဘယ်ကြောင်းသားမှမရှိဘူးဒီလိုပြောတာရမလားဟုတ်ကဲ့အဲ့ဒါဆိုလို့ရှင်နောက်တစ်လုံးကအလော့ဖ်အော့ဟာလာအလော့ဖ်အော့များစွာဟာလာအလော့ဖ်ဆိုတာများစွာ ဟာပမာဏတွေအရေအတွက်ဒီအများကြီးရှိတယ်ဆိုတာကိုသူကပြောတာအလော့ဖ်အော့ဟာပထမဆုံးဘာလဲသုံးမှာရေးတွက်ရနံအများနဲ့သုံးနော်ဒီအလိုဒီအလော့ဟိုအော့အလော့ဖ်အော့ဘီအိုကေအက်စ်ဘုတ်အလော့ဖ်အော့ဘုတ်စောင်းဒီအများကြီးရှိတယ်ဒီလိုပြောခလား There are a lot of books in our library ငါတို့ရဲ့စာကြည့်တိုက်ထဲမှာစောင်းဒီအများကြီးရှိတယ်ဒီလိုပြောတာ ရမယ်เนาะအလော့ဖ်အော့ကပစူရီနဲ့သုံးတယ်ရေးတွဲရနံအများနဲ့သုံးတယ်နောက်ကရေးတွဲမရနိုင်တယ်လေသုံးတယ်ဟုတ်လားဒါကြောင့်ဟုတ်လားသူရေးတွဲရနံနဲ့သုံးလို့ရှိရင်သူကဘာဖြစ်ရမှာအများပုံစံချစ်ရကြမှာဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ရေးတွဲရနံနဲ့သုံးလို့ဆိုတော့အလော့ဖ် in our lives ငါတို့ရဲ့ရေကန်ထဲမှာရေးတွေအများအပြားရှိတယ်ဒီလိုပြောတာရေးတွေအများကြီးရှိတယ်ဒီလိုပြောတာကြားမလားဟုတ်လားအဒီသူကလည်းအလော့ဖ်အော့ကလည်းဟဲ့လားဘူရဲကောက်နောင်ရောနန်းကောက်နောင်ရောနှစ်မျိုးလုံးနဲ့သုံးတယ်ဒါလေးအဲ့လိုပြောတာကြားမလားဟုတ်ကဲ့အဲ့ဒါဆိုလို့ရှင်နောက်တစ်လုံးက e and o u g h enough ဟဲ့လား enough alone
ပထမဆုံးဘယ်သူနဲ့တွေ့တော့မှာဇီတွေ့ရနဲ့ညာနဲ့တွေ့ E N O U G H လာအိနာအလုံးအလောက်အိနာဘို့ဟလာစောင်းတွေအလုံးအလောက်ရှိတယ်เนาะ There are enough book ဟလာ in our school ငါတို့ရဲ့စာသင်ကျောင်းမှာစောင်းတွေအလုံးအလောက်ရှိတယ်ဒီလိုပြောတာเนาะ enough ENUJ enough အလုံးအလောက်ဟလာဒါကရေးတွဲရနံအများနဲ့တွဲတော့နောက်ခါရေးတွဲမရနံနဲ့တော့မယ် ENO UGH enough PRME die enough die ဒါဆိုတော့ရေးတွဲမရဟလာ enough time เนาะဟလာအချိန်အလုံးအလောက်ရှိတယ်We have enough time for prepare ဟလာငါတို့ပြင်ဆင်ဖို့အတွက်အချိန်လေးအလုံးလောက်ရှိရဲဒီလိုပြောတာဒီလိုပြောလို့ရတယ် not enough ဟလာရေတွက်များရေတွက်ရရေတွက်များနဲ့တုံးတယ်ရေတွက်ရနဲ့အများနဲ့လေတုံးတယ်နော်ဟလာ enough အလုံးအလောက်နော် okay အဲ့ဒါဆိုလို့ရှိရင် now တလုံးကနောက်တလုံးက lot of အများကြီးဟလာ lot of နော်အများကြီးဟလာ love or book စောင်းတွေအများကြီးရှိတယ် love or water ရေတွေအများကြီးရှိတယ်ဒီလိုပဲပြောမှာပဲနော်ဒါဆိုရင်နောက်တစ်လုံးက some ဆိုတာအချို့ some အချို့နော် some people p e o p l e people people ဆိုတာအနည်းလားအများလားအများအများ people ဆိုတာအများနော်အလားဆုံးပြီပဲအလူအချို့啊ဒီလိုပြောတော့ဆုံးပြီပဲလူအချို့အလားဒါဆိုရင်ရေးတွဲမရနဲ့ပြောကြည့်အောင် SOME ဆုံးအလား bread b r e a d bread ဆုံး bread ပေါင်မို့အချို့နော်အလားဆုံးပြီပဲလူအချို့ဆုံး bread ပေါင်မို့အချို့ရမလားအစီအွှဲမရနိုင်ရောနောက်ကစီတွဲရနိုင်အများနဲ့ရောတွဲသုံးတဲ့ qualifier ကြောင့် okay အဲ့ဒါဆိုလို့ရှိရင်နောက်တစ်လုံးက MOI more ဟာလာပူ၍ညာတော့ဟာလာပူ၍ညာတော့ဟာလာเนาะ more MOI more pipe p e o p l e pipe more pipe လူတွေပူပြီးတော့ညာတယ်ဒီလိုပြောတာเนาะ more water MOImore media water ဇီးပြီးပို့ပြီးတော့များတယ်ဒီလိုပြောမှာပေါ့ more water သိစီယန်တန်ဟလာထက်ဟလာအဲဘဇုထက်ဘယ်နေရာထက်ဇီးတွေပို့များတယ်ဒီလိုပြောမှာပေါ့သိစီယန်တန်နဲ့တွဲပြီးเนาะကြားမလားအာဒီတော့ဟလာဒီနေရာမှာဟလာအာ plural count noun ရော noun count noun ရောနဲ့တွဲသုံးတဲ့ quantifier လေးတွေဟလာဒီစလုံးလေးတွေကိုမှတ်ထားအောင်เนาะပထမတစ်လုံးက ALN or alone ALN or alone plenty of များစွာအရန်ပဲ ANY any တစုံတရာဟလာဘယ်သူဘယ်ရာဘယ်သူဘယ်ဝါဒီလိုပြောမှာပေါ့နော် a lot of များစွာ enough အလုံးအလောက် most အများစု lot of အများကြီး some အချို့ more ပူ၍များသောကြမ်းလားဒါဒီစလုံးလေးတွေမှတ်ထားတယ်เนาะဒီစလုံးလေးမှတ်ထားမှာကဒါ၄အုပ်စုမြောက်ပေါ့เนาะ၄အုပ်စုမြောက်เนาะ quantifier လေးတွေကိုမှတ်လို့လွယ်အောင်လို့အုပ်စု၄စုခွဲပြီးတော့ဒါပြောလာခဲ့တာဒါကနံပါတ်၄အုပ်စုเนาะ okay အဲ့ဒါဆိုလို့ရှိရင်ဟောပြန်ဆက်မယ်ဒါလေးကြောက်အောင်ကြည့်ထအောင်เนาะ